Game 1 RQ versus Brand Esports ပွဲစဉ်လေး Draven လေးကအခုပဲရောက်ရှိလို့လာပါပြီဟုတ်ပါတယ်အဲ့တော့ RQ တို့အနေနဲ့ကတော့ first pick ရရှိထားပြီးဆိုတဲ့အခါမှာတော့ first ban ဒီဆန်းရှင်ယူထားတဲ့ second ban အနေနဲ့ဆိုလို့ရှိရင်တော့ Selena ရွေးချယ်ပြီး ban တာပဲဖြစ်ပါတယ်အဲ့တော့ Selena ရဲ့ Alibi FJ Aero FJ Trap နောက်ချက်တွေရဲ့ပြီးတော့ဒီဆန်းရှင် Mountain Shot ကကျဲချက်တွေကလည်း vision တွေပါညာပေါ်နေတာဖြစ်တဲ့အတွက်ကြောင့်မလို့တော့ ban လိုက်တာတော့အကောင်းဆုံးပဲအဲ့တော့ Brand Esports ဘက်ကရော Selena တော့ respect ban လို့ထင်နိုင်ပါ few အတွက်ပေါ့နော်ကျွန်တော်တို့တစ်ဖက်ကလည်းဒါ Brand Esports ရှင်းလေးပဲ Benny တက်တာ Psycho မပေးဘူးကြောက်တယ် Psycho Rooming နဲ့ကြောက်တယ်အဲ့တော့ဒါမှမဟုတ်ကျွန်တော် Psycho ဒါမှမဟုတ်လေ Benny တက်တာကျွန်တော် Silent သွားလေးရှိတယ်ဒါမသိချက်သေး Draven လေးကအဲ့တော့ RQ ဘက်လည်းရှိ Esmeralda ဘန်နာတယ်သူတို့နေလေခဲုံဒါသူ Esmeralda မပေးဘူး Brand Esports အနေနဲ့ကတော့သူတို့အနေနဲ့ရွေးချယ်ဖို့တော့ကျွန်တော်တော်လုံနေပါဆိုတော့ဒီချက်မှာလွတ်သွားမှာကကျွန်တော် Lapu တို့ကျွန်တော် Usao တို့ Silvana တို့ရှိတယ် Brand Esports အနေနဲ့ Silvana တဲဖန်ဘန်လောက်တယ်ဆိုရင်ညမှာချင်းနတာကိုရွေးချယ်လိုက်ပြီဆိုတော့ RQ အနေနဲ့ first pick ကို Silvana ထုတ်လုပ်တယ်ဗျာ Silvana ပဲယူမလားဒါမှမဟုတ်ပဲကျော်ပဲယူမလားလက်ပိုးယူမလားယူစားယူမလားရွေးချယ်ကြရတော့အများကြီးရှိတယ် Silvana တော့အခုနောက်ပိုင်းမှာတော့ဒီ M2 မှာဆိုလို့ရှိရင်တော်တော်ကြီး trend ဖြစ်လာတဲ့ draft ကြီးပေါ့နော်အဲ့ mid တက်အနေနဲ့ဆော့ကစားတာများတယ်ဂျောအနေနဲ့လည်းကောင်းတယ်ဒါပေမဲ့တစ်ဖက်ကဂျောယူသွားရဲဆိုရင်တော့မှ Silvana နဲ့ပြန်ပြီးတော့ counter လုပ်ရတယ်သူတို့ကအရန်ယူဒီ first pick ရရှိထားတဲ့ပြင်မှာတစ်ဖက်တည်းနှစ်ကောင်ပြန်ပေးရမယ်ဆိုတော့တော်တော်လေးကိုစဉ်းစားယူနေရပေါ့နော် Psycho ရဲ့ကျွန်တော်တို့ပေါ့နော် Silvana ရှိတယ်ဟိုနေ့ဆိုကျွန်တော် Silvana ကြောင်ရဲ့ quality တော်တော်မိုက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးအကွက်ပဲပြန်သုံးပါလားကျွန်တော်ဒီ RQ အနေနဲ့ကတော်တော်လေး Draven လေးစဉ်းစားနေရတယ်ပြီးတော့ကျွန်တော်ငကားမယူလေငကားလွတ်သွားအောင်မယ်အဲ့တော့ကျွန်တော်လက်ရှိမှာ bell save ထားပဲရွေးချယ်ထားပြမဲသေးတာပဲရွေးချယ်ထားပါတယ်dive တိုင်း save တိုင်းသူ့အနေနဲ့ early bind ပေါ်တော့ battle damage ပေးရအဲ့တော့တစ်ဖက်ကလည်းဒါချက်ချင်းပဲ Silvana နဲ့ knockout တဲပစ်လိုက်ဆိုသူတို့တို့ကဒါ Brand Esports က team fight တော့ကကျွန်တော်90%တော့တာသွားခဲ့ပြီဟုတ်တယ်အဲ့တော့ကျန်တဲ့90%ကကျွန်တော်အဲ့90%မှာ30%ကတော့ကျွန်တော် RQ ဘက်ကကျွန်တော် fan base ဘာညာကြီးကြည့်အောင်မယ်သူတို့ဒီ fan နာဘာညာတွေသူ battle dive foot က damage လောက်မလောက်ကြည့်ရမယ်ကျွန်တော်ကျန်တဲ့ 20% ကကျွန်တော်ဒါ battle position ပဲဘာလို့ယူဆောင်တို့ဘာတို့ကလည်းအဓိကပြေးထူတာ hyper own ပြေးထိနေဆိုတော့အဲ့ရလေကျွန်တော်ကြည့်ရှုရနော်ပြီးတော့ကျွန်တော် Silvana ကလည်းသူ fan back ကောင်တစ်ဖက်ကသူဟိုဒဇင်ချမှာဘယ်လိုဖြစ်မလဲဗျကဲနောက်ဆုံးမှာတော့အာဂျူဟိုရှီတို့ဘက်ကဒီပက်ပြီးသွားလို့ရှင်ဘန်ရတော့မှဆိုတော့သူတို့ကြိုပြီးတော့တိညာဖြစ်တဲ့အတွက်ကြောင့်ဒီ cloud ကိုတော့အရင်ထုတ်ထားတယ်ပေါ့နော်ပြီးတော့ side line တွက်ဆိုလို့ရှင်တော့လက်ပုတစ်ဖက်မှာလည်းယူဆောင်နဲ့ထိန်းရမယ်အဲ့တော့ cloud အနေနဲ့ယူလိုက်တာကတော့အန်ဒီရဲ့နည်းနည်းများမယ်လို့တော့ထင်တယ်ဘာလို့ဆိုတော့တစ်ဖက်မှာလည်း Silvana ပါထားတယ်သူ Imperial Justice ကလည်းသူ့ only ပဲကြည့်ပြီးအဖမ်းလို့ရှင်ရတယ်သူမှ blink တွေပါညာခုံတော့မှ immune မဖြစ်ဘူးပေါ့နော်အဲ့တကွက်ရှိရဲ့ဘိုင်းမြန်ထပ်ပြီးလုပ်ပြမလဲအဲ့ချိန်မှာပဲ Brand Esports ဘက်ကလုံးဝကြီးကို performance ထွက်ထားတဲ့ Lancelot ကျွေးချယ်ထားပဲဖြစ်ပါတယ်ကလောနေက battle position မှာသူ blink ခုံထားဖို့ကြည့်ပြီးတော့ကျွန်တော် Silvana တေချာဖမ်းမယ်ဒါ last city နဲ့ကတော့ကျွန်တော်ဒီပြီးခဲ့တဲ့ပွဲတော့ Barbie score တုံးပွဲတော့အမားကြီးလို့ရင်တော့ဒါ game 1တော့ပိုင်ဖြစ်သွားလိမ့်မယ်သူဖမ်းမယ်ဆိုရင် claw ဖမ်းမယ်ဆိုရင်တစ်ဖက်ကကျွန်တော်ဒါ R7 လက်ပူပါမယ်ကျွန်တော် fan ညက်ကြာကျွန်တော် bell tater hyper နေနဲ့ကတော့ဒါအားလုံးမြင်တဲ့အတိုင်းပဲ Lancelot ဒါ Culti C သူ့အနေနဲ့ favorite hero signature hero ပဲပေါ့နော်အဲ့ကိုလိန်အတွက်ကိုကျွန်တော် Brand Esports နဲ့လေကိန်းသွားမှာကြောက်တဲ့အတွက်ပေါ့နော် RQ ရဲ့လေကိန်းကိုကြောက်လို့ကျွန်တော်ဒီ Harry ကို ban ထားတယ်ဒီ Harry နဲ့လေကိန်းကြသူ့ရဲ့ပေါ့နော် damage တွေ magic impact damage တွေတော်တော်လေးနားရဗျအဲ့ဒီလိုအနေထားမှာလည်းကျွန်တော် Silvana အနေနဲ့ဖမ်းဖို့အတွက်ကလည်းကျွန်တော်အနှောက်အယှက်ဖြစ်သွားတယ်ဥမာ Cloud နဲ့ Harry ဘယ်သူပြေးဖမ်းမှမသိဘူးတနက်ကောင်တော့ပြေးပြီးထိန်းသွားနိုင်တဲ့အနေထားရှိလို့ဆိုတော့ကျွန်တော် RQ ဘက်ကိုလည်းကျွန်တော်မပေးဘူးသူတို့လည်းကျွန်တော် shot ပြန်တွေးထားဗျRQ ဘက်ကလက်ရှိအနေနဲ့မှာပေါ့နော်ကျွန်တော်လျောင်းယူ ban တော့ ban ထားပြီးပါပြီကျွန်တော်လျောင်းယူအနေနဲ့ကတော့ကျွန်တော်ဘာကြီးဆက်ဖြစ်အောင်မလဲကျွန်တော်ဒီ support mate ရွေးချယ်မှုတစ်ဖက်ကဒီလျောင်းရွေးချယ်လိုက်မယ်ဆိုရင် battle 2အရန်လွယ်သွားပြီဟုတ်တယ် Silvana ရဲ့ဒီ prayer ထိုးချက်တွေပြီးရင်လောင်ရဲ reverse ဆွဲခေါ်ချက်တွေအဲ့နှစ်ယောက်ပေါင်းတာနေတွေမှာဒီတွေးရတော့ကိုင်းနေမှာပဲပေါ့နော်အဲ့တော့ ban လိုက်တာတော့အကောင်းဆုံးပဲရွေးချယ်မှုကတော့ဒါကတော့သူတို့အနေနဲ့ကလည်း main support ယူထားဖြစ်တဲ့ကြောင့်တဲ့ပြီးတော့ ban ထားရလဲဖြစ်တယ်အဲ့ Brand Esports သူတို့နောက်ဆုံး last ban ကို ban ပဲအဲ့တော့တစ်ဖက်ကပြောမှဆိုတက်နေပါညာဘန်းချင်တော့ဘန်းလို့ရတယ်တစ်ဖက်က mid တက်လည်းမပါသေးဘူးပေါ့နော်အဲ့လိုဆိုတော့သူတို့အနေနဲ့ Silvana ကတော့ lasty ကိုင်မယ်ဆိုလို့ရှိရင်တော့လောကတက်ဖြစ်သွားခဲ့ပါပြီ mid တက်ဖြစ်သွားပြီနောက်ဆုံးမှာတော့6တော့ရွေးချယ်ပြီးတော့ Brand Esports ဘန်းတာပဲဖြစ်ပါတယ်6ကလည်းပြေးပြီးတော့ဒီ Lancelot ကိုထိန်းတာတွေ stand တွေပေးလိုက်တယ်ဆိုလို့ရှိရင်လည်းဟို battle win die ဖို့နောက်တဲ့ခါကြလို့ရှိရင်လည်းဒီ Arju Hoshiro ဘက်ကို Brand ဘက်က battle ဆိုင်တဲ့ခါကြလို့ရှိရင်နောက်တိုင်းဘာညာလဲဖြစ်လာနိုင်တယ်ပေါ့နော်ချောင်း traffic ကအမှန်တိုင်းပြောမဆိုရင်ဒါက R7 ချောင်းကြောက်တာလေးဖြစ်နိုင်လို့တော်တန့်ချောင်းလည်းကြောက်တာလေးဖြစ်နေပြီဒီကဒီ
ချောင်းကတစ်ဖက်က hyper ဖြစ်တဲ့ကျွန်တော် lens တော့တေကန်တဲ့နေတာဆိုဒါ RQ တို့ဘက်ကလည်းကျွန်တော်ဒီတကောကိုသူတွေ့ထားမှာပဲချောင်းတန်းတော့ဘာလို့တော်တော်လေး aggressive type ဆိုတော့ဒီချိန်မှာ aggressive type ဆိုလို့ရန်ကောင်းတယ်ဒီတစ်ဖက်က friendly တူးတဲ့ခါမှာကျွန်တော် lens တော့အရင်ပြီးထိန်းတာရှိရပါတော့အဲ့တော့လက်ရှိမှာjaw တော့ပန်းလိုက်ပြီတစ်ဖက်ကကျွန်တော် jaw တန်းထွက်လာမှလည်းကြောက်တယ်ပေါ့နော်ဒါမှ few ကကျွန်တော်ဒီ silver နဲ့တော့မကြုံမြင်တဲ့အတွက်ပေါ့နော်ကြောက်ရတယ်အဲ့လိုမျိုးကျွန်တော် changes တွေမှာဆိုရင် jaw down နဲ့ပန်းလိုက်တယ် jaw တခြား link ဆော့လည်းတော်တော်ကောင်းတယ်ဗျ damage တွက်ကထွက်ပြီးသားတစ်ဖက်ကကျွန်တော် battle dive လို့ကောင်းတာ silver ဒါယူဆောင်တဲ့တူတူပဲဒါထပ်ပြီး battle dive ဖို့အတွက်က expert laner အနေနဲ့ကျွန်တော် Alex ဆိုတော့ပို့ပြီး driving boost strong ဝိုင်း brain ဆိုတာ team fight ကိုကျွန်တော် team fight ကိုသိချဆိုင်ပဲဗျဟုတ်တယ်အဲ့တော့တစ်ဖက်ကပြောမယ်ဆို cloud တက်ကိုလုံးဝပြေးထိမ့်မဲ့ hero တွေပဲယူထားရပေါ့နော်ဒီကစီဗာနာနဲ့ Alice ကပြေးကြည့်မဲ့သဘောတော့များနေပြီအဲ့တော့အာဂျူရိုဘက်ကလည်းသူတို့ပါဒီပေါ့နော်ဂျန်ဂယ်လာလေးကိုဘာနဲ့မြန်ပြန်ပြီးတော့စိတ်မလဲဆက်ပြီးတော့ကြည့်ရမယ်အဲ့တစ်ဖက်မှာကလည်းဘက်တဲကိုအတင်းတိုင်းဒါပဲအကိုင်ရွေးချယ်တင်တယ်စီဗာနာ Imperial Justice လုံးနေဆိုတော့ထပ်ပြီးတော့ damage ပေးလို့မရအောင် Hurricane Dance နဲ့ပြန်ပြီးတော့တွန်းထုတ်မယ်ပေါ့နော်ဒါကျွန်တော်မထင်တဲ့ drop ကြီးကြဟုတ်တယ်တစ်ဖက်ကလည်းဒါ Lunos အဲ့တော့ Lunos ကကျွန်တော် miss ဆို Lunos ရဲ့ကျွန်တော် damage input တစ်ဖက်ကကျွန်တော် magic damage က3ခေါက်လောက်ပါတယ်အဲ့ဒီအချိန်မှာကျွန်တော် RQ တို့ဘက်ကဒါ magic damage ကိုဖျဲဖို့တော့တစ်ကောင်ပဲရှိတယ်အဲ့ဒီတစ်ကောင်ကကျွန်တော်ဒါ Meltita တယောက်ပဲရှိတယ်Meltita နဲ့ single target ပဲမေးလို့ရမယ်အနေဒါဆိုတော့တစ်ဖက်ကဒါ team fight မှာ magic damage ကိုကျွန်တော် team fight ရမ်းတာ brain sport အဲ့တော့အကိုင်အနေနဲ့ကကျွန်တော်အဲ့အချိန်မှာ baby စစ်ဖို့တယ်လို့ psycho ရဲ့ကျွန်တော်တို့ပေါ့နော်ဒါသူ့အခိုင်ကျွန်တော်ဒီ Barbie score နဲ့ game phone မှာပြသသွားတဲ့တကွက်ရှိတယ်အဲ့တော့သူ့အနေနဲ့ clock baby အကောင်းဆုံးစစ်နိုင်မယ်လို့ပြောတော့ယုံကြည်တယ် Carly ကကျွန်တော်တိုးမှာ Carly ကကျွန်တော်တစ်ဖက်က friend liner တွေကတော့ battle ဆိုင်ပြီးတိုးတဲ့ခါမှာနောက်မှကျန်မဲ့သူကြေချာထိမ့်မဲ့နေတာဆိုတော့ Carly က aggressive type နဲ့ကျွန်တော် slow effect တွေနဲ့ကျွန်တော်ဒီ battle dive ဖို့က brand e-sport အနေနဲ့အနောက်ရှက်ဖြစ်သွားနိုင်တဲ့နေတာပြီး Carly ကကျွန်တော်ဝင်သွားတဲ့ခါမှာသူ့အနေနဲ့ပေါ့နော် quick sign cut တွေတုံးတာလို့ကျွန်တော်သူ့ကိုသူမာကလောင်ထည့်ထားရဲဆိုတော့အပြောင်းလဲတွေဖြစ်သွားနိုင်တယ်ဗျဟုတ်တယ် Meltita fan ဖြစ်သွားပြီအဲ့ကျွန်တော် driving လေးအရင်လေး strong man နေတာရှိတော့ wave scan ကျွန်တော် Carly ကျွန်တော် R7 ကျွန်တော်လာပူဖြစ်ဖို့များတယ်ဗျR7 လက်ပူကလည်းပြောမှဆိုရင်ရှောင်းတာရှားတာတွေပြီးတဲ့ခါကျလို့ရှိရင်လီမွန်တော့ပိုကြိုက်တယ်ဆိုပေမဲ့လေ R7 လည်း strong ပါတယ်အဲ့တော့ကျွန်တော်အားလုံးပဲစောင့်မျှော်နေကြတဲ့ lower bracket finals game 1 best of 5 RQ versus brand e-sport ပွဲစဉ်လေးကို casting နဲ့အတူတူပဲဆက်ပြီးကြည့်ရှုအားပေးလိုက်ရအောင်လားဗျာကဲဟုတ်ပြီအဲ့တော့မေတီတာလူနိုစ်နေနဲ့တော်တော်လေးကိုတွေးကိုင်းနေတာအားလေးပိုင်းမှာလည်းရပါတော့အာဂျူရိုဘက်ကတော့ဖျဲမယ်ပေါ့နော်တောက်လျှောက်ပဲအကိုင်နေနဲ့ဆိုလို့ရှိရင် red back ကိုသူတွေးပါညာတော့ shot ပေးထားတယ်တစ်ဖက်မှာကတော့ Sivana တော့တောက်လျှောက် lance လို့တော့ Purple buff ကိုတော့အရင်ဆုံးစသုံးခိုင်းတာတို့bottom lane မှာဆိုလို့ရှိရင်လည်း R7 နဲ့ Alice ဒီ Revo ကတော့ထိန်းကြပဲဖြစ်ပါတယ်အော် Revo က Alice ကင်ထားရဲဆိုတော့သူ့ signature ကြီးနော်လုံးဝမလွယ်ဘူးအဲ့တော့ထပ်ပြီးကြည့်ရမှာဒီ Alex ကတော့ကျွန်တော်ဒီ goal lane ကိုတိတ်သဘောမကျအောင်မှန်တိုင်းပြောသူ့ expert lane ဆိုတော့ပူကြိုက်တယ် Alex က level ပိုများလေသူ့ရဲ့ ultimate ကပိုနာလေဆိုတော့အဲ့တကွက်တော့ချက်ကြည့်အောင်ဒါပေမဲ့ goal lane ဆိုတော့ Alex က first side နဲ့ကျွန်တော် lollipop သွားမယ်ပြီးသူ့ရဲ့ light thing တက်ချုံပြီးဝင်တဲ့တက်ချုံအဲ့ item 3ခွက်နဲ့ဒီပိုက်ဖြဲမယ်ဆိုတော့ဒါလည်းကျွန်တော်ဒါ brain e-sport ဘက်ကကျွန်တော်ဒီ mid game လောက်မှာတေချာဖြဲချင်နေနေတာရှိရဗျာ Alex က lollipop ထွက် damage ထွက်လို့ဒါအဆင်ပြေတယ်အဲ့တော့ report နေကသူ့အနေနဲ့ဒီနောက်ပိုင်းမှာကျွန်တော်ပေါ့နော် 2 mage flow တွေအဲ့လိုပေါ့နော်ကျွန်တော်ဒီ side lane ကို mage ရှိပါရင်တွားရပို့သဘောကျတယ်ကဲလက်ရှိမှာကျွန်တော် Kelty C ရအောင်ပြေးထွက်တာဗျာဒါမဲ့လည်း vein နေနေတာတော်တော်purify နဲ့ plane တွေသုံးပလိုက်ပြီပေါ့နော်အဲ့တော့ဒါလည်း Sivana ရဲ့နောက်မှာလည်း Lunos cap ပါလာတယ်ဆိုတော့လေ first blood တော့မအော်စေချင်ဘူးပေါ့နော်အဲ့တော့ back flight တာတော့အကောင်းဆုံးပဲ Sivana position တော့ယူထားတယ်တက်မှဆိုလို့ရှိရင် Luno ပြီးတော့lance slot လည်းရှိတယ်အကိုင် psycho ဒီနဲ့ကလည်းသူတောက်လျှောက်ကြီး vision တွေထောက်ပြထားတယ်ဆိုရင်နောက်မှာတော့ top lane ကိုတော့ buff အသားရလေးပဲ Arju Hoshiro ဘက်ကတော့စားမှာပဲဖြစ်သွားတယ် vein နေနဲ့ကျွန်တော်ဒီချိန်မှာလဲဒီ Lapu အနေနဲ့က laning phase ကသူ့အနေနဲ့ပေါ့နော်ကျွန်တော်တာမယောင်နဲ့နည်းနည်းတော့ဖြဲခံပါပဲအဲ Lapu ultimate ရ voice ဆိုရင်တော့ဒါ Alex ကိုပြန်မေးပြီဒါပေမဲ့ Repo ကဒါသူ့ရဲ့ mana regeneration ကိုချက်ပြန်ကြည့်အောင်မပြတာတယ်လဲထွက်ပြီဆိုတော့ဒီကလည်းအခုလက်ရှိမှာ battle position ရကိုကျွန်တော်ဒီဘက်ကဒီ Kali တို့ဘာတို့ကတော့စပြီးတော့ပဲဒီ battle battle ယူချင်းတဲ့အတွက် position ထောက်ထားတယ် Bell ဆေးကသွားကန်ချင်နှကောက် pressure ပေးမှာဗျဒီကယူဆောင်နဲ့ ultimate ရပြီဆိုရင်ဒါ battle ကိုကျွန်တော်တကယ်တိုးတော့ပဲနေတာဆိုတော့ဒီအချိန်လေးကိုကြည့်ရမယ် RQ နဲ့တစ်ဖက်ကကျွန်တော် team fight battle ကိုနည်းနည်းရှောင်းတော့ရှောင်းချင်နေဗျ
တာတဲ့ယူမယ်ဆိုရင်ပုံမှန်ငကားရှိတဲ့နေရာဆိုတာအနေရမ်းရတယ် HP လေးကိုကြောပေါ်တော့ဒီလူဆောင်ဖြစ်နေတဲ့အတွက်ပေါ့နော်ဒါပြောရင်းဆိုရင်မှာ fast black မှာပေးလိုက်ရပြီးကျော် clock မစပြီး sandstone ပြီးတော့ပြေးတိုက်တဲ့ကြားမှာတကောတော့မိသွားခဲ့ hyper ဘာမှလုပ်လို့မရသေးအဲ့ brand e-sport တွေက battle frame ကိုများသွားပြီဗျာစပြီးငကားနေပြေးလို့တဲ့ double kill Meltera ပေးစားလိုက်ရပေးမဲ့လေ RQ သူတို့အနေနဲ့ကဒီချိန်မှာ turtle ယူလို့ရပေးမဲ့လေကျော် clock အနေနဲ့က experience ကျော်ပေါ့နော် level တောင်းတော့သူ fan အောင်မယ်ဗျာဟုတ်တယ်ဒါပေမဲ့လည်းသူ့အနေနဲ့ double K ပိုင်ဆိုင်သွားတာတော့သူ့အတွက်ကတော့တန်ဝိုင်းပေါ့နော်အာဒီပိုင်းမှာရှင်တယောက်အနေနဲ့ကတော့လိုက်ပြီးဖြဲဝတော့ကျန်တော့လူလို့ dead side နဲ့တောက်လျှောက်လိုက်ပြီးဖြစ်တယ်အုံးဝင်နဲ့ဝုန်းဝင်နဲ့ပဲဒါပေမဲ့တစ်ဖက်မှာလည်း back အသားလေးကျပေးလာတဲ့ဒီဘက်ကခါလီပေါ့နော်ကျွန်တော် Whiskin ကျွန်တော်ခါလီတော်တော်လေးကျွန်တော် back automatic ကျလာခဲ့ပြီအဲ့တော့ဒီလိုမျိုးလူငေါ့ဆယ်တာမဟုတ်ကျွန်တော် free kick လိုက်ဖြစ်မှာပေါ့သူ့မှာကျွန်တော်ဒီ Ambulance ကျွန်တော် Imperial Race ဆိုပို့ပြီးနာရဗျအဲ့တော့ဒီတစ်ခွက်မှာတော့ Magic Washing နဲ့ဆိုပိုတော့အဆင်ပြေမလားခင်တော့ခံစားရတယ်ဒီမှာကျွန်တော်လက်ရှိနိုင်နေထားမှာကျွန်တော် Imperial Justice ရ plain ပေါ့နော်ဟုတ်တယ်အဲ့ battle spell တခုပုတ်သွားခဲ့ပြီတစ်ဖက်ကကျွန်တော်ငကားလည်းကူတောင်းပေါ့နော်အဲ့တော့ကူတောင်းဆိုဒီခါလီဒီနဲ့ကလည်းဆန်းဆုံးကျွန်တော်ရှိသွားပြီဆိုတော့ battle dive in dive လို့ရပြီR7 နဲ့ကျွန်တော်တို့ဒီ repo နှစ်ယောက်ကျွန်တော် Alice နဲ့ကျွန်တော်လာပို့တော့ဒီချိန်မှာ live မှာမဟုတ် goal လေးမှာကျွန်တော်တို့ပေါ့နော်ဒီ goal ချီးတွေကျွန်တော်မကျွတ်ခင်ဒီ live တော့ဒိန်းတော့ထိနေပြီအဲ့တော့ R7 အနေနဲ့အပေါ်တက်သွားခဲ့ပြီအဲ့တော့ရှောက်ကြီးပေါ့နော်ခါလီနေနဲ့သူအချိန်တခုတော့စောင့်နေခဲ့ပြီဆိုတဲ့ခါမှာတော့အရင်ဆုံးစီဘာနာပတ်တဲ့တက်တော့ကြာသွားပြီအကိုင် Hurricane Dash နဲ့တောက်ကတ်ပေးထားရင်းနဲ့နောက်ဆုံး Luno စုလုံးဝကြီး live ပေါ့နော်ပြောင်းပြီးတော့ save လို့မရဘူးပေါ့နော်အဲ့တော့ထပ်ပြီး Hero Key တော့ပေးလိုက်ရတယ်ဒါပေမဲ့လည်း bottom lane မှာဆိုလို့ရှိရင်တော့ free family free hit ရနေရတော့ Alex ကြီးဗျအဲ့တော့သူ Alex ကလည်းအချိန်တခုစောင့်နေရပဲပြီးရင် battle ကိုပြန်ပြီးတော့ dive တဲ့ခါကျရင်တော်တော်ကြီးနာတော့မှာပဲအဲ့တော့ဒီ RQ နေတဲ့ကလည်းကျွန်တော် R7 အနေနဲ့ကသူ့ရဲ့ lane ကိုသူတိကျစတင်းကိုထိနေတယ်ကျွန်တော် battle buff ကတော့ကျွန်တော် lance slot ရပြီ lance slot နဲ့ကျွန်တော်လက်ရှိမှာကျွန်တော် warrior boost သွားမယ် okay last အနေနဲ့စပြီးကျွန်တော် Imperial Justice လွယ်သွားခဲ့ပြီမယ်လေငကားတိုက်တဲ့ damage ကြားမှာကျွန်တော်အခိုက်တော့ပြီးတော့ base ဆက်လက်ပြီး wave skill ပြန်တော့ပြဲချင်ကျွန်တော် clock နေလို့ပြန်ပြစ်ချင်တယ်ဒါပေမဲ့တစ်ဖက်ကကျွန်တော် flap tease ရဲ့ငကားမာနေဗျတော့ကျွန်တော် lance slot ပြေးပြီးကြည့်တယ်မှာတကယ်အဓိကကြည့်ကျွန်တော်ခါလီ sandstone 2 man stand ပြီးသွားခဲ့ပြီဆိုမယ်လေနောက်ဆုံးတောက်ရှောက်ကြီးတော့ double K ပိုင်ဆိုင်သွားခဲ့ပြီဒါပေမဲ့လည်းပြန်ပြီးမတန်တာအာဂျူဟိုရှီရိုဘက်ကဇင်းနေနဲ့သူကိုယ်တိုင်ပေးလိုက်ရတယ်ပေါ့နော်အဲ့ချိန်မှာပဲတစ်ဖက်မှာဆိုလို့ရှိရင်လည်းမဲတီတာ the battle တိုက်မယ်အဲ့တောက်ရှောက်တော့ light တော့လောက်ထားခဲ့ဆိုမယ်လေR7 live တော့အောက်တယ်ဆိုမယ်လေနောက်ကနေတယောက်ရှိလာတဲ့ခါလီ mega K ကိုပိုင်ဆိုင်သွားတာပဲဖြစ်သွားတယ်။ Whisky နေနဲ့ကကျွန်တော် hyper တယောက်တော့အဆုံးတော့တက်ပြီးသွားပြီအဲ့တော့15 second ခဏတော့နားချိန်ရမယ်။အဲ့တော့ Sting နေနဲ့ကကျွန်တော် clock နေနဲ့ကတော့ဒီချိန်မှာကျွန်တော်15 second အတွင်းအချိန်ရတော့ရောက်အကုန် fan မယ်ကျွန်တော် fan အကုန်တယ်။တစ်ဖက်က buff က power ဆိုတော့ clock နေဒီ early by live rush လို့မရဘူးကျွန်တော်သူ့ buff ကလည်းကျွန်တော် red buff ကိုကျွန်တော် clock နေ hyper က buff တွေလိုအပ်တယ်အဲ့တော့သူ့အနေနဲ့ဒီ mana regeneration ကလိုတယ်ဆိုတော့ဒါအဆင်မပြေဘူးအဲ့ clock နဲ့ချော့ဒီပတဲမှာကျွန်တော်3မိနစ်လောက်ခဏနားမယ်ပတဲနေနဲ့ရှောင်မယ် fan အပြည့်ယူရမယ်အဲ့ဒီက R7 ကလည်းကျွန်တော်ဒီချိန်မှာသူ့အနေနဲ့ hero K ကလည်းကျွန်တော်ပေါ့နော်သူရောက်ဖို့လိုက်တော့ပြန်ပြီးဖန်တီးပေးတာပုံညာရှိခဲ့တယ်ပေါ့နော်ကျွန်တော် R7 သူ့အနေနဲ့လုံးဝသူ့ lane ကိုလုံးဝအလွတ်မပေးဘူး Alice ကိုလည်းအလွတ်ပေးလို့မရ Alice ကသူ့ lane ကိုသူတေချာကြောက်မယ်ပြီးဒီကထွက်လာမယ်ကျွန်တော် soul တွေပါရောက်ယူမယ်ပေါ့နော်အဲ့ Alice တက်တာ play ရှာကဲသူတော့တက်ပြီးကျွန်တော် soul တခုချင်းစီယူတာဗျဟုတ်တယ် Repo နေတဲ့ကဒီချိန်မှာ soul ကို20ကျော်အဲ့လောက်ထိစုပြီးမှကျွန်တော် battle signer ရဲ့ဘာညာလုံးမယ်ပေါ့နော်ဒါပေမဲ့တော်တော်နည်းသေးတယ်အဲ့ cloud တွေက blessing ချူနဲ့ပြီးတော့ပြေးထိနေမှာ Riti ကြားပါပဲ lance ဆိုတော့ဒီက तू က buff ငတ်သွားပြီဗျဟုတ်တယ် तू ပြန်तू buff ကိုပြန်ပြီးတော့ပေးလိုက်ရပြီပေါ့နော်ဒါကလည်းဇင်းရဲ့လက်စားချိန်မှုတစ်ခုပါပဲသူရဲ့ buff ကို rush တာတော့ပြန်ပြီး rush လိုက်တယ်ပေါ့နော်အဲ့တော့အခုနေထားရဆိုလို့ရှိရင်တော့ lasty နေနဲ့ကလည်းသူ position လေးတော့ယူထားတယ်ဒါပေမဲ့ Imperial Justice အုပ်မယ်ဆိုလို့ရှိရင်လည်းအုပ်လို့ရတယ်ဒါပေမဲ့မအုပ်ဘူးအကန်ရှိတယ်အကန်ကလည်းတစ်ဖက်မှာလည်း position ယူထားရဆိုတော့တောက်ကပ်တော့ကျွန်တော်စူးစိုက်တော့မှဆိုရှင်လက်သက်စီမိထားခဲ့ပြီဆိုရင်နောက်ဆုံးမှာတော့အသာရလေးပဲရရှိသွားခဲ့ပြီစင် hero kit တကောင်အဲ့ချိန်မှာတာတဲဦးတော့ကေတော့ကေပဲတစ်ဖက်မှာဆိုရှင် flat စီကိုတော့ထိန်းပေးထားတယ်ခါလီဒါပေမဲ့ဘာမှဆက်လုပ်နိုင်အောင်မလဲအဲ့တော့တစ်ဖက်ကလည်းပြေးကြည့်ရဆိုမဲ့လေအာကျူတို့ဘက်ကတော့ retreat ရှိရဖြစ်တဲ့အတွက်ကြောင့်တက်ပြီးအမ okay blessing wish တောက်လျှောက်ခွဲနေတဲ့ blood tag confirm ပြောင်းနေတဲ့ပြေးပြတ်မှုတော့စူးစိုက်ဆိုမဲ့လေမဲတီတာစောင့်နေတာဖြစ်တဲ့အတွက်ကြောင့်သိဆုံးတော့သွားခဲ့ပြီအဲ့တော့ R7 အနေနဲ့ဆိုလို့ရှိရင်သူလည်းအဲ့ဒီ3မျိုးပြေးလာတယ်တော့မြင်ရတယ်ပေါ့နော်ဒါလည်း Luno ရဲ့ dead side ဖွင့်လိုက်တာဖြစ်တဲ့အတွက်ကြောင့်တိတ်ပြီးမ okay ဘူး
အဲ့မှာကျွန်တော် Lamshake ကပြေးဝင်တဲ့ချက်အကိုင်းနဲ့ back ကကျလာ reboot တော့ကောင်းဆုံးမရမယ်နောက်ပြန်မဆုံးတော့ပြဿနာတက်သွားနိုင်တယ်နောက်ကနေ Meltheta နဲ့ပြေးလိုက်လာတဲ့အနေထားဆိုဒီမှာ R7 နေတွေကကျွန်တော်သူ့ lane တော့ပေးလိုက်ရပြီကျွန်တော်တို့ဒီ Alice ကတော့ဒီ10 minute ကျော်လောက်မှာ Patel team fight လိုက်မှာဗျရသမျှ soul တွေအကောင်းဆုံးစုထားတယ်သူ damage တွေပေးချင်တယ်မသွားပြေးတွင်တယ်သူတွေ creep တွေသွားရှင်းတယ်ပြီး flicker ပါတုတ်တယ်သူနောက်ပြန်လှည့်အောင်မယ်ဗျအဲ့တော့ခိုင်းအော်ကောင်းလိုက်တဲ့ last shake က reboot ပြန်ထွက်လို့မရတော့ဘူးဂျာကလောက cloud နဲ့ free hit တွေပြစ်ချတယ်နောက်ကိုပြန်ရောက်တယ်လွတ်သွားမလားဆိုတော့ cloud ရဲ့ကြောတော့သူ့ရဲ့တနက်ပစ်ချက်စာမှာပဲအောက်မှာကြာရှုံးသွားခဲ့ပြီ reboot ကျွန်တော် R7 ကျွန်တော် Justin Night stand ကွက်ကြားမှာကျွန်တော် Alice တွေကတော့ကြာရှုံးသွားခဲ့ရပါပြီဗျာဟုတ်ပါတယ်အဲ့တော့တစ်ဖက်မှာဆိုလို့ရှိရင်လည်း Sivana ပေါ့နော်သူ Imperial Justice အောက်ဘုတ်တက်ကတော့သူ့ရဲ့ teammate တွေကိုတောက်လျှောက်ခေါ်နေတယ်ဒါပေမဲ့တစ်ဖက်က Lance တော့မပါလာဘူးအဲ့တော့သူ vision ပြအောင်လွယ်ပြီးဘာမှတက်နိုင်တာဖြစ်တဲ့အတွက်ကြောင့် Bottom lane ရဲ့ first turret Arju Hoshi ပိုင်ဆိုင်သွားခဲ့ပြီပဲဖြစ်ပါတယ်အဲ့ကြောင့် RQ ကကျွန်တော်ကတော့ R7 ပဲအကွက်တော့ရှောင်ပြနေပေါ့နော်ဒါပေမဲ့လည်း ultimate ပေးလိုက်ရတယ်ခါလီ Sans တော့ 1% တော့မိထားခဲ့ Cloud Blessing Wish တော်တော်ရနာခဲ့ဆိုတဲ့ခါမှာတောက်လျှောက် Kinish ပိုင်ဆိုင်သွားခဲ့ပြီအဲ့တော့ Hyper တယောက်ကျသွားပြီဆိုတဲ့ခါမှာ Brand Esport အနေနဲ့တောက်လျှောက် Battle Let's see တွေးတော့ကိုင်းနေဆိုမဲ့တပတ်မှာလည်း Few ရဲ့ backup ရှိရဖြစ်တဲ့အတွက်ကြောင့် Arju Hoshi ပြန်ပြီး back နေတယ်ဒါပေမဲ့ Mid lane ရဲ့ lane first Tyrant ကိုတော့ရရှိသွားတာဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့ back rap မယ်ဆိုလို့ရှိရင်တော့ okay ပါဆိုပြနေပြီပဲဖြစ်ပါတယ်ဒီချိန်တော့ကျွန်တော်ဒါ first tower ကိုကျွန်တော်ယူလို့ရပြီဘာလို့ဆိုတစ်ဖက်ကပတ်သွားခဲ့ပြီပြီးတော့သွေးတော်တော်နေသွားပြီဆိုင်လို့လည်းမရတော့ဘူးပြီးတော့ဒီ ultimate skill အနေနဲ့ကလည်းကျွန်တော်ဒီမှာကကျွန်တော်ယူဆောင်ရဲ့ကျွန်တော်ဗတဲ့ lateral confirm မရှိဘူး RQ ဘက်ကလည်းကျွန်တော်ဒီချိန်မှာတာနေပြီသူတို့အနေနဲ့ဒါ late game ကိုကျွန်တော်တဲဆောင်သွားမယ့်အနေနဲ့ရှိပြီနော် mid game နဲ့တန်းဖြတ်ချင်တယ်ဗျတစ်ဖက်က Alice ရဲ့ playing style နဲ့သူတို့ late game တွေတေချာထိလို့ရအောင် Alice က lane pushing နေပေါ့နော် lane face မှာတူတော်တတိထိုင်မိတယ်အဲ့တော့ ဗတဲ့ဆိုင် 4 vs 5တွေဆိုင်ရတယ်အနေနဲ့ရှိရဆိုတော့ Alice ကကျွန်တော် mid game မှာပြန် carry လာနိုင်မယ်ကျွန်တော်အဓိကတော့ချက်လာဗျဟုတ်တယ်ကလော်နီနဲ့က516နဲ့တော်တော်လေးဖတ်တော့ဖတ်တယ်ကလော်နီနဲ့ basic item ကတော့သူ့မှာထွက်တင်နေပြီဒီချင်းကျွန်တော် Demon Hunter Sweat ထွက်တင်နေပြီ Golden Stack ကဒါ Bane side လုံးနေတယ်တော်တော် fight တော့ထွက်သွားပြီသူ family space ကတော်တော်ရထားလေတစ်ဖက်က buff rush ခံထားတယ်တော့တစ်ဖက်က Lancelot ကတော့ဒီချင်းမှာတော်တော်တိုင်ပတ်နေပြီပြောတာ signature hero ကတော့ 0 နဲ့နည်းနည်းလေးတော့ကျန်းတော့တိုက်နေရတယ်ပေါ့နော်ကျွန်တော်အဆင်မပြေဘူးဗျအကိုင်းတော့Imperial Justice တော့ပေးလိုက်ရပြီသူဘာဆက်လို့မလဲSandstoneအမပဲမဲကခဲထပ်ပြီးပိုင်ဆိုင်သွားခဲ့ပြီဆိုတော့ခမတောက်ရှော့ Battle Rush နဲ့ပဲ Double K ပိုင်ဆိုင်သွားတယ်ဒါပေမဲ့တစ်ဖက်မှာဆိုရှင်လည်းကြိုက်ခဲ့တဲ့ R7 ကိုတော့အစုံတော့တတ်ပြလိုက်တယ်ဆိုမဲ့တစ်ဖက်မှာ Zin Triple K ဆိုတဲ့အနေထားဒီမှာပိုင်ဆိုင်သွားနေနေပဲတော်တော်လေးတော့ okay လာခဲ့ပြီတခါတည်းပဲအန်တော့မလားအန်လို့ကတော့မရသေးဘူး Cree ကလည်းမပါသေးဘူး Mega Lane တော့ရရှိနိုင်ကြီးတော့ရှိရဲ့အဲ့တော့တစ်ဖက်မှာလည်း Few တယောက်ပဲကျန်တယ်သူဘာမှမလုံးမလဲ3ယောက်သားကြီးသူ့ကိုလာပြီးတော့လှုပ်တဲ့အခါမှာအဆင်မပြေဘူးအဲ့တော့ Back Flight ပြီးဆိုတဲ့အခါမှာတော့ Zin အနေနဲ့ကတော့ Bottom Lane ရဲ့ second Tyrant ကိုထပ်ပြီးတော့ try ပါမယ်ကျွန်တော်ဇင်းနေနဲ့ကကျွန်တော် breastplate ထည့်လိုက်ဆိုတော့သူ့ကိုယ်သူတန်ကြီးလည်းဖြစ်လို့ပြည့်စက်မြလည်းသူ movement speed လည်းထွက်အောင်ပဲအဲ့တော့ဒီပြောတော့ဒီချိန်မှာဇင်းရဲ့ဒီသူ့ရဲ့ကျွန်တော် hero ဖြစ်တဲ့ Cloud ဖန်ခတ်သွားပြီCloud တော်တော်လေးတော့ဖတ်သွားမယ့်နေတာရှိမယ်ပြီးတော့သူ့အနေနဲ့ buff တွေပါရ rush တွေသူ family အကုန်ယူလို့ယူမယ် level 14တစ်ဖက်က Lancelot နဲ့ level 12ပဲရှိသေးတယ်Lancelot က first item ပဲထွက်သေးတယ်သူ့အနေနဲ့ Hapter Sea ဆိုဘလို့ family ကမတာတော့ဘူးဗျ Cloud အဲ့ချိန်မှာ item 3ခွက်လောက်ထွက်သွားပြီဒီမှာ Cultisi ရဲ့ကျွန်တော် Lancelot အနေနဲ့ဒီဘက်မှာကျွန်တော်ကျန်းတော့တိုက်နေရဗျဟုတ်တယ်အဲ့တော့တစ်ဖက်ကပေါ့နော်ဒီစင်နေနဲ့ surprise တိုက်ပြီးတော့ဝင်လာတယ် Blossom Tour ခွဲတဲ့ခါမှာသူဘလို့မှဟို email လုပ်လို့မရတာကြီးတွေ့ရတယ်ပေါ့နော်ဒါကလည်းအကိုင်ကလည်းပြေးထိန်ထားတယ်တွေ့ရတယ်ဆိုတော့ဆိုလို့ရှိရင်လည်းဒီ Lusty အနေနဲ့ဆိုတော့ပေါ့နော်ဒီအကိုင်ကိုပြေးထိန်လို့ရမယ်ထင်ပြီး site ကိုအောက်တော့အောက်လိုက်တာပဲဒါပေမဲ့ဟိုဘက်က Imperial Justice နဲ့ပြန်လဲပြီးတော့လှုပ်လိုက်တယ်အချိန်မှာပဲဒီ Kali ရဲ့ Sandstone ရဲ့ right time ဝင်လာတဲ့ခါမှာ2 man 3 man ပြန်တွေ့ရတဲ့ခါမှာသူထင်သလိုကြီးမဖြစ်လာပဲနဲ့အာကျူတို့ဘက်ကပြန်ပြီးတာသွားတယ်ပေါ့နော်ပြီး team fight ကလည်းကျွန်တော်နည်းနည်းမြောင်းချားတဲ့အဲ့ဂျာနာဆိုလည်းပြီးသွားပြီပေါ့ဒီမှာကျွန်တော်ကျွန်တော်ရဲ့ကောင်တော့ဝိုင်းပြီးဆုံးကြည့်တော့တာပဲပြီးသွားOkay right foul ပြောင်းသွားခဲ့ပြီ nice one Lamshake ကလွဲချော်သွားခဲ့ပြီ report ဗတဲ့တော့ dive ချင်တယ် black dragon foul ပြီးတော့ပြီးပြီးတစ်ဖက်က claw အဲ့ချိန်မှာကျွန်တော်တို့ကတော့ဒါဗတဲ့တော့တစ်ဖက်ကပေးလိုက်တာဗျာဒီမှာဟိုမှာ lock ကင်းနေ AC ပဲ claw ဘူးမှမကြည့်တော့ဘူးဗတဲ့ dive ကအော်တိုးသွားပြီ Lancelot နဲ့ပြီးတော့ထိနေတစ်ဖက် claw ပြတဲ့ damage ကမခံစားနိုင်ဘူးဂျားမှာတောက်လျှောက်ဗတဲ့ dive blessed to ရဲ့ဂျားမှာ lower Imperial Justice ဆိုဘာမှတော့မသိလိုက်ဘူးပျောက်သွားခဲ့ပြီ lower lock ဝေးရခါမှာ lower milling creep တက်လာခဲ့ပြီတစ်ဖက်ကကျွန်တော်ဗတဲ့တိုးမဲ့ Imperial Justice တုံးမဲ့ကျွန်တော် Sylvana တေးသွားခဲ့ပြီ Hyper Lancelot တေးသွားခဲ့ပြီRQ
game 1တခါရဲ့ end of ပါလားသူအနေနဲ့တက်ရှင်တက်လို့ရတစ်ဖက်က better space ဆိုလို့ကျွန်တော် Alice တဲ့ကျွန်တော် death out ပါကြပဲရှိတဲ့အနေဒါကျွန်တော် ယူဆောင်နဲ့ black dragon for ကူတော့ခဏတော့ဆောက်ရမယ်Q အနေနဲ့က better position နဲ့ computer ဆက်ပဲ lane face မှာလည်းကျွန်တော် outlet mega crit လာပြီး crystal 3တော့သွင်းနေနေတဲ့အချိန်မှာပဲအော်အကိုင်ပြေးကြတဲ့ကြားမှာတခါနဲ့ပြောက်သွားခဲ့ပြီငကားဘာမှတော့မသိတော့ဘူးဗျ Revo ပြန်တော့တိုင်ပြန်မေးချင်တစ်ဖက်က damage တွေ input အရင်တော့များနေစေပဲလောက lane position နဲ့လုံးတဲ့အခါမှာလော Avery Jessica ပေးသွားခဲ့ပြီဒါပေမဲ့ last one နဲ့ UK ကိုရရမယ်လေလောက crystal တော့ကာမဲ့သူမရှိဘူး crystal တော့ကာမဲ့သူမရှိနေပဲ game 1 RRQ အနေနဲ့ကတော့အကောင်းဆုံး play style team fight ကြားမှာပဲ brand e-sport နဲ့ကြာရှုံးသွားခဲ့ပါတယ်ဗျာဟုတ်ပါတယ်